အဲ့လိုဟာသားကြီးပြောလို့လားမင်းမေကတိတိငိမ့်ငိမ့်နေတာမဟုတ်လားအမေကအဲ့လိုမျိုးဟုတ်တယ်ဒါပေမဲ့မေကတိတိငိမ့်ငိမ့်နေတာဒါမင်းကအเจ้าခွာရဲဆိုပြီးပြောကြအေးအားလူတွေကဖះဖះမိမိကတိတိငိမ့်ငိမ့်နေတာအော်မှတ်တောင်ထားအောင်အမေတယောက်ထိတ်ကြောင်းอ่ะအဲ့လောက်တော့မလွယ်ဘူးဘလို့အမေတယောက်ကိုထိတ်ကြောင်းတာတိတ်မလွယ်ဘူးလေဖះဖះအဲ့မျက်မြင်ကြောင်းပြောရမလားချစ်စရာလေးလို့ပြောတာလေယူလင်းကိုဥစားဖိုတိုရှူလေးရိုက်တာအရင်ချစ်ဖို့ကောင်းတယ်မျက်မြင်ကြောင်းအဖို့ရပြောရမလားဟုတ်တယ်မလားနားနဲ့ခံစားပြီးတော့ပြောလိုက်တာတချို့အစားတွေကပြင်ပိတ်နဲ့ခံစားဟာချက်ချင်းတော့ဒီကိုမျိုးမင်းဆိုးကဖိတ်လို့လာခဲ့တာပါကိုမျိုးမင်းဆိုးတို့ကိုထွန်းလင်းတို့ဆိုရင်ဒါမလင်းတို့အရေးကြုံလို့ရှိရင်အချိန်မြေးပေါ့နော်အမြဲအခုညီပေးတဲ့သူတွေမလို့လာပြီးတော့အားပြတာပါဒါဒါလေးဆိုရင်လည်းဒါကိုမျိုးမျိုးအာကြုံလုံးပေါ့နော်ကြုံကြဝင်တာကိုမျိုးမျိုးချုပ်ပေးတာပါလင်းရကြတော့ဒီ fashion ကိုလည်းငင်းငယ်လေးတွေကဝါနာပါတယ်လေးပြီးတော့ဒီပွဲကဦးမျိုးမျိုးဆိုအမေကြီးကိုဖိတ်လိုက်တော့ငင်းရလဲလိုက်လာပါဟုတ်ဟုတ်ကဲ့ဦးမျိုးမျိုးလည်းရတော့ပြောစရာအောင်မလို့ပါဒါပေမဲ့မိသိမသိဘူးမလားမိကမှ तू မချုပ်ပေးဘူးသေးတာပဲဟုတ်ကချုပ်ပေးမယ်ပဲပြောဘူးသေးတာမချုပ်ပေးဘူးသေးဘူးအဲ့တော့ကြောက် तू သိမသိဘူးတခါကြုံကြဝင်ပြီးသားဖြစ်သွားတာပေါ့နော်ကိုမျိုးမျိုးဆိုရင်ရောက်ရက်ကနေနားထောင်လိုက်ပါဟယ်လိုအဲခဏခဏရောမဆိုဒါပေမဲ့မလင်းပေါ့နော်အာဘာလေးပဲလှုပ်လှုပ်ပေါ့နော်ကိုမျိုးမျိုးဆိုရင်မလင်းဒီမှာအရင်အရေးကြီးနေပြီလောက်ပါအောင်ဆိုတော့အချိန်မီပေါ့နော်အဲချက်ချင်းဆိုလဲချက်ချင်းအဲ့လိုမျိုးပေါ့နော်အများတဲ့အဲလှုပ်ပေးတဲ့သူပါအရင်ကျေးဇူးတင်ပါရဲ့ဟုတ်အမအခုပေါ့နော်အမပြန်ရိုက်တဲ့အဲစီရီတွဲလေးပေါ့နော်အမတရမေးစရဲစီရီတွဲလေးဆိုရင်ဒါတကားလုံးပေါ့နော်ကိုမျိုးမျိုးဆိုပဲချုပ်ပေးတာပါအဲသူကြတော့ဒါဒီဇိုင်နာကြီးဆိုရဲအခါကျဘာမှပြောနေစရာမလိုအမရဲ့ကိုယ်တိုင်းနေပါရောင်မှာပဲအပွင့်လင်းပြောရင် तू တေချာမတိုင်းဘူးပေါ့နော်အရင်စိတ်မန်းနေရဲ့အမပြောတဲ့ဟာလေးနဲ့ရဲ့ तू ချုပ်ပေးတယ်ဒါပေမဲ့အမဝင်လိုက်တဲ့အချိန်မှာလုံးဝကွက်တိနေပါပဲဝစ်ချင်နေပြီခုရီမဝေးရသေးဘူး။ညာအခုစိတ်မကောင်းဖြစ်နေအောင်တယ်မလား။အဲ့ကြောင့်မမစ်ချင်နဲ့အစားရည်လည်းတိတ်မစားနဲ့ဟုတ်တယ်မလားစိတ်မကောင်းညာလေအားမျိုးမီဒီယာလေးရောက်လာပြီဆိုတော့အသားမီးမြောက်ကိုရန်တိုက်တော့တာပဲအဲ့ဒါလေလေအမအခုသူ့ကိုခွင့်ပြုလိုက်ပြီခွင့်ပြုလိုက်ပြီဆိုတာပေါ့နော်ဥမာသူ့ရဲ့သူနဲ့လိုက်ဖက်မဲဟာနဲ့တင့်တော်မဲဟာလေးတွေဆိုလို့ရှိရင်တော့အဲအမခွင့်ပြုမှာပါကဲကြားကျင်လာတာပဲမလားမေရအိမ်မှာတော့ခဏခဏပဲပြောတယ်ဟိုဒီလိုရမယ်ဒီလိုမယ်အရင်ကြိုးစားမယ်ဆိုပြီးတော့အနောက်ကနေတို့အားတော့အများကြီးပေးပါတယ်ဟုတ်ကဲ့မေကအဲ့လိုလေဟာသားကြီးပြောလို့လားမင်းကတိတိငိမ့်ငိမ့်နေတာမဟုတ်လားအမေကအဲ့လိုမျိုးဟုတ်တယ်ဒါပေမဲ့မေကတိတိငိမ့်ငိမ့်နေတာဒါမင်းကအเจ้าခွာရဲဆိုပြီးပြောကြအေးအားလူတွေကဖះဖះမိမိကတိတိငိမ့်ငိမ့်နေတာအော်မှတ်တောင်ထားအောင်အမေတယောက်ထိတ်ကြောင်းอ่ะအဲ့လောက်တော့မလွယ်ဘူးဘလို့အမေတယောက်ကိုထိတ်ကြောင်းတာတိတ်မလွယ်ဘူးလေဖះဖះမိရဲ့မလိမ့်မုံမလိမ့်မာလေးရှိလို့ရှင်လဲသုံးမပါအောင်နော်โอเคฮะอะตะปูจีลาดิเนี่ยแหละฉิ่งย่าတော့ခက်ခဲတော့မှာပဲဟုတ်ชูซาနေပါတယ်เนี่ยเนี่ยတယောက်แท้ဆိုတော့အဲ့မျက်မြင်ကြောင်းအောင်ပြောရမလားချစ်စရာလေးလို့ပြောတာလေယူလင်းကိုဥစားဖိုတိုရှူလေးရိုက်တာအရင်ချစ်ဖို့ကောင်းတယ်မျက်မြင်ကြောင်းအဖူးရပြောရမလားဟုတ်တယ်မလားနားနဲ့ခံစားပြီးတော့ပြောလိုက်တာတချို့အစားတွေကပြင်ပိတ်နဲ့ခံစားဟာချက်ချင်းတော့အဲ့ဒါတွေက तू မမီတော့ဘူးသူခင်မဟုတ်ပေါ့နော်မလင်းတို့ခင်မတော့ဆိုရင်ဖေဖေကဒါအားစီကံကြည့်တာလေအလူငယ်တော့ဆိုရင်အမားတို့ဆိုရင်ဥမာဒါရီကဟိုပေါ့နော်သူ့ဟာနဲ့သူပေါ့သူ့ယူဆနဲ့သူအမားတို့ကဒါလွတ်လွတ်ဒါမှန်တယ်လို့ပြောတာမဟုတ်ဘူးသူ့ဟာနဲ့သူရဲ့ပေါ့နော်အမားတို့တော့ဆိုအဖေကစီကံရေးကြည့်တာဥမာဘဲဦးဆိုရင်တချမ်းအဲ့တချမ်းကိုထည့်ပေးပြီးရင်မောင်နှမကြီးအဲ့တချမ်းနဲ့ထမင်းထည့်ယူရင်လေဒီဥစ္စာဟင်းထက်မြူအောင်ဟင်းရတာပဲကွက်တီပေါ့နော်ဒါကတော့သူ့ဟာနဲ့သူပေါ့နော်သူ့အိမ်နဲ့သူသူစီကံနဲ့သူစီကံစီကံကြီးကတယောက်တည်းအိမ်တော့မတူကြဘူးပေါ့ဟုတ်ကျားလုတ်ချင်တာလို့ဖြစ်သွားရင်ဟုတ်တယ်ထိမ့်လိုက်တမရရင်မဲစားတော့တမရမစားဘူးကွာဝေးလျှော့တာအဲ့တနေ့ကိုတနက်ပဲစားတယ်ဒါပေမဲ့အဲ့ဒီတနေ့တနက်ကတော့ဆန်စားရင်ဆန်ရကြတော့ဂစီတက်များတော့ပေါ့နော်ထမင်းသိမ့်မစားဘူးဟင်းနေပဲစားအဲ့ဒီဟင်းကသူ့ရဲ့တနက်ကအမတို့တမိသားစုစုလုံးစားလို့ရှိရဲ့အဲ့လိုတကယ်လို့မျိုးမွေးစားခြင်းနဲ့လူတွေပါရရှိလို့ရှိရင်လည်းပြောပါလို့နော်ဟိုကွာစဉ်းစားနေတော့ကြာပြီဒီလားမွေးစားမဲ့သူကမပေါ်ဘူးဖြစ်နေအခုချိန်ဒီအကောင့်ထဲမပေါ်တာလीဖိုတိုရှူနဲ့ပတ်သက်ပြီးအတင်းနောက်ပိုင်းရကြတော့မိတ်ကက်ဆိုဆိုပေါ့နော်ဆိုဆိုမမီဆိုလည်းမင်းနဲ့ပဲနှစ်ယောက်တိုင်ပြီးတော့လုပ်ခဲ့ရပါမေကြီးကတော့အာရိုက်တယ်ဆိုလို့ရှိရင်အများနဲ့နောက်ကနေတိုင်းပြီးတော့ပတ်ဖို့သေးတော့တော့မရပေါ့ကိုအစင်ကိုတည်ဒီနေ့မိတ်ကက်ကတော့မိတ်ကက်ဆိုဆိုတာလေးစစတာလီပေါ့နော်အခုအဲပေါ့နော်ဒီမလင်းတို့ဒီစိုးဆိုလို့ရှင်လေအခုဆိုရင်ဟိုမလင်းတို့ပေါ့နော်အာအစိုးရလာလုပ်ပေးပါအောင်ဆိုအချိန်မြေးပဲပေါ့ခုနစစဆိုရင်လည်းဒီလိုပဲပေါ့နော်
လည်းမျိုးဟိုကဟိုသားသမီးရာကံမကောင်းတာမိကက်ဆရာရာတော့ကံကောင်းတာသားသမီးရာအဲ့လိုမျိုးအရင်လိမ်မာလို့ရှင်မိဘတွေကမချစ်တတ်ဘူးလေမေရာဘယ်လိုရှုပ်ပြောခဏခဏခီးသွားတော့မိကိုစိတ်ထဲမှာဆွဲနေအောင်လို့ဆွဲနေအောင်နေဖြစ်တော့ဘယ်သူကပြောတာသမီးဟောကိုကိုပြောတာပေါ့ဟမ်ဘယ်ဖြစ်မလဲဒီလောက်ရုပ်ဆိုးတဲ့ကလေးကိုကြိုက်ဟိုချစ်မဲ့သူကရှိမှာမဟုတ်ဘူးလေအဲ့အတွက်ကြောင့်ချစ်ပေးကြရတယ်ဆိုတော့ကိုအတိုင်းမသိဝမ်းသာတာပေါ့မထင်ထားဘူးလေအဲ့ဒါမျိုးတရားနဲ့တယောက်ကတော့အမြင်မတူပါဘူးမေကြီးကအမြင်မကောင်းတာမေအပြစ်မှမဟုတ်တာသူရုပ်ဆိုးတယ်လို့မြင်တာကိုအမြင်မကောင်းလို့ဩစာလုံးလုံးဆရာတော့အဲ့လိုလေးပေါ့နော်ပေါ်ပေါ်ပါမလင်းကတော့ဒီစီရွဲလေးရိုက်ဖြစ်ပါတယ်တခါလေးသမီးနဲ့အတူတူပေါ့နော်အဟိုကျောင်းသားအသေးလေးတွေပေါ့နော်အတူလေးတွေရိုက်ဖြစ်ပါတယ်ရှင့်ဟိုမလင်းတို့ပေါ့နော်ဘာပဲလှုပ်လှုပ်မလင်းရောမလင်းသမီးလေးရောချစ်ခင်သားနဲ့အားပေးပါဦးလို့ပြောရင်းနဲ့နှုတ်ဆက်ပါတယ်ရှင်မလင်းရဲ့သမီးမလင်းမို့မလင်းမာလေးကိုလေချစ်ခင်သားနဲ့အားပေးပါဦးလို့ပြောရင်းနဲ့နှုတ်ဆက်ပါမိဒီမိဒီတိုင်းပဲဒါပဲဒါပဲလို့ပဲပြောလိုက်တော့ဒါပဲကွာဆိုဖုံးချလိုက်တော့အများကြီးကြိုးစားပြီးတော့就是ကြိုးထောင်ခဲ့တဲ့မျိုးလေးမျိုးလည်းဒီချက်ပို့ပြီးတော့ချစ်ပေးပါအောင်လို့ပြောချင်ပါတယ်။ Okay, 谢谢